That's small, choose about it. Video you lila thing na mo. Channel you just subscribe lo piba. Along choose to mare. Hello. Hello, Minglawa. Hello, channel dini. Channel watching me. Channel Savi, no. Savi ma channel long. Channel tiga na hati dah na, no. Channel ali channel share lo me. Hello, related accuracy so ya channel machine. No, channel Savi along with Savi long way so channel Savi accuracy na pata pi channel tiga. Savi accuracy ma channel first class, second class day, no. Ora she no full class day. Ora class 1, class 2 channel ora ina she no. Related accuracy day. Hobby download the related accuracy 1 is to no 10,000 at that 1 is to 3,000, 1 is to 5,000. Diary pillar the DI a jound generation Shimbiama no. DI pillar a jound in Shimbiama. And I'll be much on a sally to south session biama no. A related accuracy is all to do no reach on a general Tion your piano. Number teacher in a general Dima A point and a general P points or a general shield. No? A to B here. A to B general is a general time. Blouchy doesn't the originally general blouchy does general Nea she general use a lime. However, Nea she. Arrow Nea she gave it out, gave it out. Arrow general not change general Mashab general lime. Nea Datama 05. Shouldn't take a feet the unitarian. Okay. Then, but I'm the change general, Mashalo chain or no, general first time or da first, da second one, no. National Kama, through no general different general children, different lobby the other, Naya, near the ma 0, Azura, general how differently Chilame, different lobby the others 0.05 general different hour, or no, 0.05 fees general different. Daddy. In a bino general different lie. Oh, Piniama, not even 0.5 the differently pillar. No, how double into accuracy below hard level, not a tiny comma. Tape class demo only, as a general Gia, no. Class demo Gia that general, I got chosen on the on put down low, no. That's why general 0.05 fishy. Okay, Daddy below one layer the original Pinia, original general use salame, no. Original Niama, Lauqua, whatever, no. 0.05 feet of quiet. That's why Genoruga 8 quality children general Sabia, not from like Dima, Black quality 0.05 as a Black Banquale, original Nayama Guarabano, Naya equal to okay 0.05 as a Naya equal to the Valaya Lazuro 0.00025. Hot, no 0.000 25 that's what calculate name. 0.05 calculate name 0.05 asa naya. Huh? Flow ya 0.0 sorry. 0.05 asa naya. 0.03 ninga 0.03 ninga ya no man no ba no okay ဒီကောင်စားရတဲ့တန်ဖိုးတွေရပါတယ်အဲကျွန်တော်တို့ကဒီကောင်ကျွန်တော်တို့ကတော်တော် e လို့ကျွန်တော်ရေးလိုက်မယ် e လို့ပဲမြင်အောင်ကြည့်လိုက်နော် e လို့ပဲ formula တစ်ခုအနေနဲ့ကြည့်မယ်ဆိုရင်နော် e လို့ပဲမြင်အောင်ကြည့်လိုက်ပါနော် Okay, the error closure, no error 0.0025 general yara, no. Do kama general ready accuracy so that general a chune 1 is to the chune agent as in general paloga zoro, no error general tamalaibo, no general eulu is already accuracy, no ready accuracy, block kitchen as in error 1 asa could not the EU's available, not Daliba, no error the block family. 0.0025 နဲ့စားလိုက်မယ်ဆိုရင်เนาะကျွန်တော်ဘယ်လောက်ရလဲဆိုကျွန်တော်တို့စကြည့်ပါ4000ရတယ်1အစား 0.00025 ဒီ error closure စားရเนาะ1 equal to 4000ရတယ်ဒီမှာအဖြေက4000ဒါဆိုရင်
two general related accuracy general related accuracy ဘယ်လောက်ဖြစ်သွားအောင်လဲနော် RA ကဘယ်လောက်လဲဆိုတော့1 is to 4000ပေါ့နော်သူရဲ့ standard ဒီ order ဒီ 1 is to 4000ဆိုတဲ့ accuracy ရှိနေတယ်ဟုတ်ပြီနော်ဒါဆိုတော့ကျွန်တော်တို့ဒါနားလည်ပါပြီလို့ထင်တယ်နော် related accuracy နဲ့ပတ်သက်ပြီးအဲ့တော့ related accuracy ဒါက1 is to 4000သိပြီဆိုရင် okay ဒီအကြောင်းလေးကျွန်တော်ရှင်းပြမယ်နော်1 is to 3000ကဘယ် class လဲ5000နဲ့10000ကဘယ်လို class တွေဘယ်လိုမျိုးစားတိုင်းတာမှုတွေမှာကျွန်တော်တို့ကဒီ accuracy နဲ့ကျွန်တော်တို့ကဝင်နေ okay လဲဆိုတဲ့ဟာကိုကျွန်တော်တိုင်းပြမယ်နော် okay ဒါဆိုရင်အဲ့ဒီအကြောင်းလေးကျွန်တော်စာလေးနည်းနည်းရှင်းပြမယ်အဲ့တော့ဒီမှာအဲ့တော့ဒီမှာကျွန်တော်တို့accuracy or accuracy standard for ကျွန်တော်တို့ဘာရှိမလဲ engineering and construction survey ပေါ့နော်ကျွန်တော်ဒီဟာအတွက်ပတ်သက်ပြီးကျွန်တော်ဘာရှိမလဲဆိုရင် accuracy standard တွေရှိတယ်အဲ့တော့ကျွန်တော်တို့ accuracy standard မှာကျွန်တော်တို့ကနော် horizontal linear တွေနော် point closure ရှိတယ် travel ပတ်တာတွေရှိရပေါ့နော် GPS တော့ဒီမှာပြတာပေါ့နော် accuracy မှာ total station traverse differential GPS differential separate leveling နော်အစားရှိတယ် okay အဲ့ဒါခဏမေ့ထားလိုက်လက်လုံးမှာခက်မြန်ခက်တွတ်လေးကိုယ်တိုင်းနားလည်သွားအောင်ကြည့်ရမယ်နော်အဲ့တော့ order တွေမှာကျွန်တော်တို့နော် engineering construction မှာကျွန်တော်တို့က first order နောက်ဒီမှာ3သိန်းပဲထားပါတော့ဒီမှာ9000နော်2000 1000 5000နော်2500နော်အဲ့တော့ engineering construction အဲ့တော့ပြောချင်တာကကျွန်တော်တို့သိတာလက်လုံးမှာကျွန်တော်တို့အချက်မြင့်ကျွန်တော်တို့သိထားလိုက်ပါတော့နားလည်ထားလိုက်ကျွန်တော်တို့ဘာနားလည်လာမလဲဆိုဒီမှာကျွန်တော်တို့ဒီအနည်းဆုံးနော် full order လို့ကျွန်တော်ပြောပါနော်ဒီမှာ full order လို့ကျွန်တော်ခေါ်တဲ့ဟာလေးပေါ့နော်အဲ့တော့ full order လို့ခေါ်တဲ့ဟာလေးအနည်းဆုံးဒီမှာရှိတဲ့ဟာလေးပေါ့နော်1 is to 2000 2500နေပြီးတော့ပေါ့နော်ဟိုတသိန်းကြီးရှိရပါတော့1 million နော်1000 okay အဲ့တော့ဒီကောင်လေးနဲ့ကျွန်တော်တို့ပတ်သက်ဒီချိုးရည်နဲ့ပတ်သက်ပြီးကျွန်တော်ပြောမယ်ဆိုဒီချိုးရည်ကျွန်တော်တို့ဘာမှကျွန်တော်တို့သွားပြီးတော့ဖြစ်မလဲဆိုရင်ဒီမှာကြည့်ပြမယ်အဲ့တော့ကျွန်တော် construction survey accuracy ပတ်သက်ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့တွေကတဲ့ဒီ accuracy standard for construction survey တော့ကျွန်တော်တို့ accuracy standard တွေပေါ့နော် construction accuracy standard တွေကကျွန်တော်တို့ကအမျိုးမျိုးဆိုပြောင်းရှိတယ်ပေါ့နော် range တွေအမျိုးမျိုးပြောင်းတယ် construction type ပေါ်မူတည်ပြီးတော့ပေါ့နော် type construction ပေါ်မူတည်ကျွန်တော်အမျိုးမျိုးရှိတယ်အဲ့တော့ construction ဆိုတာကျွန်တော်တို့ type တစ်ခုအိမ်ဆောက်တစ်ခုပေါ့နော် construct ဆိုတာတိဆောက်တဲ့အပိုင်းမှာအမျိုးမျိုးရှိရဟာများတော့ minimum range ကို example ခုနပြောဆို1 is to 2000နော်2500ပေါ့နော်1 is to 2500ပေါ့နော်1 is to 20000ပေါ့up to နော် up to ဆိုတာထိ12000ထိကျွန်တော်တို့ range အတွင်းမှာကျွန်တော်ပြီးနေပါတယ်တဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပြောနေတာအဲ့တော့သူကပြန်ပြောပြတာပေါ့နော်ဒီမှာ1 is to 2500ပဲထားပါနော်1500က food order construction ခုနပြောသလိုမှာနော်အနေဆုံးအောက်ဆုံး class food order class ပေါ့နော်အဲ့ food order class တွေဒီ food order class တွေကကျွန်တော်တို့ကတကယ် temporary control နော် alignment တွေ grading တွေ measurement အဲ့ construction အမျိုးမျိုးရှိတဲ့မှာဒီ alignment တို့ grading တို့အဲ့လိုသုံးတဲ့ဟာတွေကျွန်တော်တို့က temporary control stress ဆိုရင်တဲ့ဒီ food order class ကိုကျွန်တော်သုံးအဲ့လိုပုံစံဝင်ရမယ်ပေါ့နော်အဲ့တော့စပဲဒီမှာစပြောပါမယ်နော်အဲ့တော့ဒီမှာ lower accuracy ဆိုကျွန်တော်တို့ဒီမှာရှိရပါတော့ lower accuracy ဆိုတာကသူက barrel rate တွေကသူကဘယ်လိုတော့လက်ခံတာ1 is to 2500 1 is to ကနေ50000ပေါ့နော်5000ပေါ့နော်အဲ့တော့ဒီချိုးတွေ acceptable for ဘယ်အတွက်လဲကျွန်တော်ဒီမှာကြည့်ရင်ကျွန်တော်မြေတူးတဲ့လုပ်ငန်းတွေနော်မြေတူးလုပ်ငန်းတွေ racking တွေလုပ်မယ် embankment တွေလုပ်မယ်မြေဖူးတာပေါ့နော်ဖို့မြေတူးဖြည့်တဲ့လုပ်ငန်းတွေနော် level alignment stay out grade starting plan clad foundation sidewalk small roadway stay out ကဲဒီတီပေါ့နော်အဲ့ဒီကျွန်တော်တို့ဒီကမှတ်ထားမှာက lower accuracy ဆိုတာက below rate တွေပဲကျွန်တော်တို့ဒီ grading ဘာနဲ့ပတ်သက်တာဒီကအောက်မြေတူးရဲ့လုပ်ငန်းတွေတို့မြေဖို့တာတို့ filling တို့နော် stay out level alignment stay out ရတဲ့မှာ1 is to ဒီလောက် range ပေါ့နော်အဲ့လောက် range တွေမှာကျွန်တော်တို့အဲ့ကျွန်တော် lower accuracy လို့ခေါ်တာပေါ့နော်ဒါကိုကျွန်တော် accuracy နဲ့ပတ်သက်ပြီးတော့1 is to 500 1 is to 2000 500တော့ဗာလဲဆိုကျွန်တော်သိနိုင်မယ်နော်အဲ့တော့ဒါ lower accuracy နောက်တစ်ခုကကျွန်တော်ဒီမှာဘာရှိလို့ moderate accuracy 1 is to 5000 1 to 5000စတယ်ပေါ့နော်ဟိုက1 to 5000ရာကျွန်တော်တို့ဘယ်လောက်ဘာတွေမှာကျွန်တော်တို့သုံးပြုလဲဆိုတော့ကျွန်တော်ဒီမှာရေးထားတယ် pipeline တွေနော် cover တွေထားမယ် basin တွေ manhole stay out တွေနော်အဲ့ general residential building foundation footing construction နဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ moderate accuracy ဆိုရော1 is to 5000အဲ့တော့1 is to 5000 back class လဲကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ကပြန်သွားကြည့်လိုက်ပါဒီမှာ1 is to 5000
1 is to 5,000 နော်တက် order နော် class 2ထဲမှာကျွန်တော်ဝင်တာပေါ့နော်တက် order class 2ထဲမှာ1 is to 5,000ဒီမှာပေါ့နော်ရပြီနော်ဒီမှာပေါ့ okay အဲ့ဒါ class 2ထဲမှာအဲ့တော့တက် order class 1ဆိုရင် 10,000 1000ပေါ့နော်အဲ့ဒါဆိုရင်အဲ့တော့အဲ့1000ကိုကျွန်တော်ဘာသုံးလဲကျွန်တော်ဒီမှာ moderate accuracy ဆိုတော့ကျွန်တော်ရည်သိပါတယ်နော် moderate accuracy ဆိုကျွန်တော်ဘယ်လိုသုံးလဲဒီ pipeline တွေကျွန်တော်ချတာနော် pipeline တွေလုပ်တဲ့အခါနော် pipeline တွေဆိုတာနော် cover basin တွေဒီမှာအဲ့ပေါ့နော်အဲ့လိုအချိန်မှာကျွန်တော်ဒီ moderate ဒီ accuracy class က 1 to 5,000 ရှိတယ် okay ဒါဆိုရင်ကျွန်တော်ဒီမှာ higher နောက်ဆုံးတစ်ခု higher accuracy တွေကျွန်တော်ပြပြမယ် higher accuracy မှာကျွန်တော်တို့ 1 is to 10,000 ကနေ 1 is to 20,000 ပေါ့နော်အခုတော့သူကပြောရလေကျွန်တော်ဒီ survey accuracy နဲ့ပတ်သက်ပြီးတော့အနည်းဆုံး 2,500 ကနေပြီးတော့ 20,000 ထိကျွန်တော်ရှိမှပြောတာအဲ့ဒါမှသူကပြန်ခွဲလိုက်တဲ့ခါမှာ 2,500 ကနေ 1 to 5,000 ထိကိုကျွန်တော်တို့က lower accuracy 1 to 5,000 ကြာကျွန်တော်တို့ moderate accuracy အဲ့ range နဲ့ပါအဲ့1 to 10,000 and 20,000 ကြာကျွန်တော်တို့က higher accuracy လို့ခေါ်တယ် higher accuracy ဆိုတာဘယ်လိုလဲမှာကျွန်တော်တို့အသုံးပြုမလဲ are used for alignment နဲ့နော် longer break span ထားနဲ့ la commercial feature structure ပေါ့နော်ရပါနော်အဲ့တော့ကျွန်တော်တို့ 10,000 2,000 ရဲ့ accuracy နဲ့ range တွေကျွန်တော် high class accuracy ကျွန်တော်သွားတော့ class 1နဲ့ကျွန်တော်သွားတာပေါ့နော်အဲ့တော့နောက်ပိုင်းကျွန်တော်တို့အဓိကတော့ကျွန်တော်တို့ကဒီနောက်ပိုင်း total station တွေကျွန်တော်တို့ဒီ rate အဲ့ရသုံးတဲ့ rate တွေပေါ့နော်အဲ့တော့ဒီမှာဒီမှာကျတော့ခုနက2,000 ထိပဲပါတယ်အခုကတော့ 5,000 နေဟော3,000 ထိဆိုတဲ့ range တွေမှာဖြစ်သွားပါပြီနော်ဒါကြောင့်ဘယ်လို for extensive เนาะအရင်ရှေ့တော့ tunnel project တွေအကြီးတကယ် heavy အဲ့လို wall တွေပေါ့နော် related accuracy alignment wall တွေ record လိုရတယ်ပေါ့နော်ကျွန်တော်ဒီ extend ရန်ရှေ့ကြီးတဲ့ big project ကြီးပေါ့နော်အဲ့ချိန်မှာဆိုကျွန်တော်တို့ဒီ related accuracyကျွန်တော်ပြောတဲ့ RA ရဲ့ alignment wall တွေမှာလိုရတယ်ပေါ့နော်3,000အဲ့လို accuracy ပေါ့နော် okay ဒါဆိုတော့ကျွန်တော်ဒါဆိုရင်ကျွန်တော်တို့ကဒီမှာ 1 to 10,000 1 to 2,000 ဒါတွေကတော့ကျွန်တော်တို့ကဒီ delegate ကျွန်တော်တို့ဒီ storage station လုပ်ငန်းအဲ့လို role တွေသွားတဲ့ခါမှာပေါ့နော်အဲ့ class တွေကိုသွားတာပေါ့အဲ့တော့ဒီချိုးတွေသိပြီဆိုဒီချိုးကခုနကကျွန်တော်ရှင်းပြထားပြီးသားပေါ့နော်ဒီချိုးကကျွန်တော်ဘယ်လိုဖြစ်လာလဲဆိုတာပေါ့နော်ဒီ related accuracy ချိုးကဘယ်လိုဖြစ်လာလဲဆိုတာဒီလိုမျိုးဖြစ်လာပါတယ်အဲ့တော့2 200ရှိတယ်နော်ရှိရမှာ different error closure ပေါ့ different ဘယ်လောက်ရှိလဲဆိုရင် 0.05 fee လေးရှိတယ်နော်ဒါကိုကျွန်တော်တို့ error လို့ကျင်းတယ်ဘယ်လောက် error ဖြစ်သွားလဲဘယ်လောက်ဆိုရင်0အချို့တစ်ခုပေါ့နော်200မှာဆိုရင် 0.05 သွားရတယ်နော်related accuracy ဆိုတာ1တော့ပါတီတို့အချိုးနဲ့ပေါ်ပြဖြစ်တော့တကြောင်မို့လို့1အစား1အစားဒီ e ပြန်စားပြီးဒီအဖြေပြန်စားပြီးလိုက်ပါနော် e ဆိုတာ 0.0025 ကိုစားပြီးရင်1 to 4ဒါဆိုရင်တို့ရဲ့ related accuracy ကဘယ်လောက်ဖြစ်မလဲဆိုရင်နော်ဒါလေးဖြစ်တာပေါ့နော် RA 1 to 40 4,000 တယ်ပေါ့နော်4,000 range နဲ့ပါနော်ဝင်တယ်ဆိုတော့ဒါကျွန်တော်တို့ကတော့လို့ကိုကဘယ် class လဲဆိုတော့ကျွန်တော်အဲ့လိုချက်သိပါပြီပေါ့နော်အဲ့ဆိုတော့ကျွန်တော် related accuracy နဲ့ပတ်သက်ပြီးကျွန်တော်တို့နားလည်ပဲထင်တယ်နော်ကျွန်တော်တို့ survey မှာကျွန်တော်တို့ first class second class third class ဆိုရတာ fourth class class 1 class 2အဲ့လိုရရှိရနော်ဒါဆိုကျွန်တော်တို့က2,500 ကနေ 5,000 ဒီဆိုကျွန်တော်တို့ကနော် lower accuracy ဆိုရင်ပမာသုံးတာလဲကျွန်တော်တို့ကနော်ဒီ excavation မြေတူးရဲ့လုပ်ငန်းတို့နော်ဒီအဲ့လိုလေးပဲအလွယ်မှတ်ထားလိုက်မြေတူးလုပ်ငန်းဆိုမှတ်ထားလိုက်မြေဖြစ်ရဲ့လုပ်ငန်းတွေပါနော်အဲ့တော့1 to 5,000ဆိုဘယ်လောက်လဲကျွန်တော် pipeline တွေချတဲ့ခါတို့နော်တကယ် kg လုပ်ငန်းတွေပေါ့နော်1 to 1,000 နဲ့ 2,000 နဲ့ဖြစ်သွားပြီဆိုတော့ဒါရဲ့ကျွန်တော်ပဲရောက်သွားပြီလဲဆိုရင်ကျွန်တော်တို့တကယ် tunnel project တွေနော် alignment တွေ control လုပ်ဖို့တော့ပေါ့နော်ဒီ high accuracy လိုတယ်ပေါ့နော် related accuracy လိုတယ်ပေါ့ okay ဒါဆိုတော့ကျွန်တော်တို့နားလည်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါစေ